မွန်ပြည်နယ်ကမြို့နယ်တချို့မှာလက်ရှိအချိန်ထိရေမကျသေးပဲရေကြီးရေလျှံမှုတွေဖြစ်ပေါ်နေတာကြောင့်ဒေသခံတွေအတွက်အစာတောင့်နဲ့စေဝါလိုအပ်ချက်တွေရှိနေပါတယ်။လင်းရင်သတင်းမေးဖို့ထားတာပါရှင်။မွန်ပြည်နယ်တွင်းကမြေတက်နေတဲ့မြို့နယ်တချို့မှာဆယ်ရက်ကျော်ကြာတဲ့အထိမြေမကျသေးပဲရေကြီးရေလျှံမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေနဲ့ပြည်ထောင်စုသမားတွေကပြောပါတယ်။ကြိုင်မြော်မြို့နယ်မှာဇူလိုင်လ25ရက်ကတည်းကမိုးသည်ထန်သာရွာသွန်းပြီးအထရံမြေတက်လာတဲ့အတွက်ကြိုင်မြော်မြို့ပေါ်ကနေရာတချို့ပါဝင်မြေကမ်းပြီးကျွာ17ရွာမှာဩဂုတ်လပထမပတ်အထိရေမကျသေးပဲအစားတောင့်တဲ့ဆေးဝါးကူညီတွေလိုအပ်နေတယ်လို့ဆိုပါတယ်။အာမြတ်တော်များတယ်၊ဥရောပတော်များတယ်။ပေါ်လိုက်တဲ့ပေါ်လေအောက်ကလေးပေါ်မြင့်တော့ဒါတောက်ရီရောမနက်ခင်းနဲ့တူကြတော့မြေကမ်းမြောက်ကလေးများမြောက်တော့အဲဟိုတနားတော့ဘူးတော်တခေါနဲ့မော်မန်တခေါလာတယ်မော်မန်တခေါတော့သမင်းတော်သမင်းတော်နဲ့မမမတော်ကြီးပေါ့သမင်းတော်တော့ဘာမှမတော်ဘူးလားပြောရတယ်တော့တော့ကျတော့ငါလည်းကားနဲ့အလူငါးကြားနဲ့ကျုပ်ပြီးတော့တော့သွားတယ်ဟိုနဲ့တော့လာဘူးလားအဲရေတီးရတော့ဘာမှမရှိတော့ဘယ်တန်ရောက်ပြီလားဆယ်ရက်ကြာရှိရောဒီကောင်ကတော့နာလည်းဆိုတော့မနာလည်းဒီတန်းနဲ့ကတော့မရပါဘူးလားဘုံမျိုးဒီမှာအပ္ပနာမြေကံရေးရွာလေးကိုမြောက်ရယ်လေကျိုင်မျိုးမျိုးနဲ့တွင်မှာရေမကြတဲ့အပြင်နောက်ထပ်တစ်ဖက်လောက်ဒီရေထက်ကြီးနိုင်ပြီးမြေကမ်းတစ်လျှောက်မှာရှိတဲ့ကျေးရွာတွေကစာတင်ကျောင်း25ကျောင်းကိုဇူလိုင်လ29ရက်ကစပြီးယာယီပိတ်ထားတယ်လို့ကြိုင်မြို့မြို့နယ်ပညာရေးမှူးရုံးစီကသိရပါတယ်။မြေကြီးနေတဲ့မြို့နယ်တွေမှာကားလမ်းတွေရေကျော်လာကြောင်းသွားလာရေးမှာအခက်အခဲတွေဖြစ်နေကြပါတယ်။တမန်ဆိုရှယ်မှုကတော့ကျွန်တော်ဒီအနည်းတော့ဝင်ရွာတွေမှာကျွန်တော်ဒီတမန်ဆိုရှယ်မှုတွေထိုင်လာတာတော့ရှိတယ်။ဒီကတော့ဟိုနေနေစားတော့ကနေရေတန်းပါဘယ်လောက်ပါလဲ။မြေကြီးတွေရတော့မှရေကလည်းတိုင်နေတယ်ဆိုရင်你再也叫我去做不行，也偏差了的。你敢说多少么做呢？也在那不急了嘛。这都得办事业老去，然后再得办事业老到三亚嘛呗，不光那单中了。我明年对嘛，就来咱三亚个沙皮，牡丹山那亚东那段。这一晚一个包夜钱，年年段一文要拿来段，比都到那几笔一笔点的嘛嘞。在同庙那嘛嘞，牡丹山那亚东那段，就来咱三亚个沙皮。ထုံသမီးမြေရေတက်လာတဲ့အတွက်တထုံဖန်ကားလမ်းတစ်လျှောက်နဲ့အာရှလမ်းတစ်လျှောက်မှာရှိတဲ့ကျွော20ကဒေသခံထောင်ထဲချီပြီးရေနှင်းမြုံတွေကအကူအညီတွေလည်းလိုအပ်နေတယ်လို့ရေဘေးကူညီပေးနေသူတွေကပြောပါဗျာ။ရွာပြီးမှကွာဟိုအာရှလမ်းရှိနေ။အဲ့ဒီနံပေါ်တက်ဖို့ကသူတို့ကအကုန်ရွာထဲမှာရေရောက်သွားတယ်တော့ဒီကံပေါ်တက်လို့ရ။အဲ့ဒီအာရှလမ်းတွေကလည်းနံပါတ်နံပါတ်လေးမှာအကုန်ကြီးအမြုံ။ခိုင်းမင်းဆိုကျွန်တော်ဒီချိန်ဆိုပါတော့လို့ဆိုခမင်းတို့သူ့အဟုတ်ပါဘူး။လောက်ပြရတယ်။ဒီမင်းကျွန်တော်ကတားရီကဒီနေ့ဒီနေ့မှကျွန်တော်တို့ကြည့်ရတဲ့အခါကျတော့မှဒါဒါမျိုးကိုတွေ့ရလေခါတိုင်းကျတော့အမကြည့်တော့ဘူးဟိုစားမဖြစ်တော့ဘူးဆိုပြီးတော့ခင်နေကြတော့ဗောနော်ဘီလင်းနဲ့ကြော်တဲ့အခါကျအဲ့ဒီဘက်ကသွားန်းကြတော့အမှန်တကယ်အဲ့ဒီမှာလည်းဝန်စားဖြစ်နေကြကြွားရံကြီးမြုပ်နေကြမော်မီနယ်တွင်းကဘီလင်းမြို့နယ်ရေးမြို့နယ်ပေါင်မြို့နယ်နဲ့တန်မြူစည်မြို့နယ်တွေမှာတော့ဩဂတ်လ2ရက်ကစပြီးရေပြန်ကျတာတဲ့အတွက်ရေဘေးရှောင်စခန်းတွေမှာခုံလုံးနေတဲ့ရေဘေးဒုက္ခသည်3000ကျော်ဟာသူတို့ရဲ့နေအိမ်တွေကိုပြန်သွားကြပြီလို့စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနကဩဂတ်လ4ရက်မှာထုတ်ပြန်ထားပါတယ်။ကဘာကြီးပူနေလောင်မှုရဲ့အကျိုးဆက်အဖြစ်နောက်ဆက်တွဲဖြစ်ပေါ်လာတဲ့ရာသီဥတုပြောင်းလဲခြင်းတွေကရေကြီးရေလမ်းမိုးခြင်းဖြစ်စဉ်တွေကိုတစ်နေ့နဲ့တစ်နေ့ပုံမှန်ပြင်းထန်လာစေပြီးအကျဉ်းရေပိုများလာနိုင်တယ်လို့ကဘာရာသီဥတုပြောင်းလဲခြင်းဆိုင်ရာလေ့လာသူတွေကသတိပေးထားကြပါတယ်။ကျွန်တော်လင်းပါ